အလုံးမဲ့မင်္ဂလာပါခင်ဗျာ။ အခွဲလိုက်ခီးသွားတဲ့အခါပလန်မရှိတဲ့ခီးတစ်ခုဟာအင်မတန်ကတောင်းကတဲ့နိုင်လာမှာဖြစ်ပါတယ်။အဲ့တော့ကိုသွားမဲ့နေရာကမြို့ဖြစ်ရင်လည်းတဲကိုကန်းစားတောက်ဆိုင်စားတာတွေကိုရှာထားမယ်ဆိုရင်တော့လွယ်ကူပေါ်ပါပြီးပြောစရာကောင်းတဲ့ခီးတစ်ခုလည်းဖြစ်မှာပါ။ဘာဘိန်းနဲ့သွားမှလဲမိမိတို့သွားမဲ့ခီးကခရီးရှည်လာနေချင်းပြန်လာညအိတ်လာစားတာတွေကိုလည်းချိန်စားကြည့်ရမှာဖြစ်ပါတယ်။နေချင်းပြန်
တာပေါ့နော်ဒါပေမဲ့ဒီလိုခီးမိုင်တွေညအဲ့ရတွေပေါ်မူတည်ပြီး Resin Bike ထက်ဆိုင်ရင် Torrent မဟုတ်ရင်တော့မှ Nickel Bike ကတော့တက်တော့တက်တာရှိစီမှာလည်းဖြစ်ပါတယ် Avenger တွေ Torrent Bike တွေကတော့သူတို့ကဆရာကြီးတွေဖြစ်တဲ့အတွက်စိတ်ပူစရာမလိုဘူးပေါ့ဗျာဘာရီယူရမလဲတကယ်လို့ညအဲ့ရနာမယ့်နေရာကလန်ခူးလက်မျိုး Avenger Trip မျိုးဆိုရင်တော့ယာယီတဲတွေတန့်တွေချက်ပြုတ်ဖို့လိုရမယ့်ရ Travel Pack ချက်ပြုတ်ရေးပစ္စည်းတွေဓာမီမီလုံစတာတွေကိုလည်းတပါးတည်းယူဆောင်သွားတင်ပါတယ်ဒီလိုချက်ပြုတ်စားတောက်ရတာကလည်းအရန်ကိုပျော်စရာကောင်းလာပါတယ်ဗျာဘာပဲဖြစ်ဖြစ်တငယ်ချင်းနေနဲ့စုပြီးတော့ဆိုင်ကယ်နဲ့ခရီးထွက်ကြကြပါလို့အကြံပေးချင်ပါတယ်ခရီးဆောင်အိတ်ကတော့စတဲဘက်တေးဘက်စတာတွေကလည်းအသုံးဝင်တယ်လို့တော်တော်လေးဆက်တဲ့အတွက်အသုံးတင်ပါတယ်ဆိုင်ကယ်ပြက်ခဲ့ရင်အသေးစားပြုပြင်နိုင်အောင်လို့ကွာတာယာပိတ်ဖက်ပစ္စည်းလေထိုးတံတွေလည်းယူဆောင်သွားတင်ပါတယ်နော်အားစင်းများကိုလည်းမိဝဲပေးတင်ပြီးအကိုက်ခဲပြောက်ဆေးတွေကိုလည်းဆောင်ထားတင်ပါတယ်တခြားအနေနဲ့ကတော့ Fat Edge လေးတွေဆောင်ထားရင်တော့ပိုကောင်းတာပေါ့ဗျာနောက်ပြီးရင်မောင်းလိုက်စင်ရင်လိုက်စင်မှတ်ပုံတင်စတာတွေကိုလည်းကိုယ်နဲ့မကွာတပါးတည်းယူဆောင်သွားပါလို့ပြောချင်ပါတယ်ခရီးဝေးကိုအဖွဲလိုက်သွားတဲ့အခါအချိန်နဲ့တပင်းညီထွက်ရတဲ့အတွက်ချိန်ထားတဲ့အချိန်အမီရောက်အောင်သွားနိုင်ဖို့ကလည်းအရေးကြီးပါတယ်နောက်ပြီးဒီလိုအချိန်များများနဲ့ခရီးရောက်အောင်သွားကြရတဲ့အတွက်လေထိုးတံခံနိုင်ဖို့အတွက်လည်း Safety Gear တွေဖြစ်တဲ့ Jacket အင်ကြီးအထူးပေါင်းပြီးလေဗင်းဆော့အုတ်ထုတ်လက်အိတ်ဖနက်စားတာတွေကိုလည်းစုံလွင်စွာအသုံးပြုဖို့လိုအပ်ပါတယ်ဒါမှသာလျှင်ခီးသွားတဲ့အချိန်မှာမိမိကိုယ်ကိုကာကွယ်နိုင်မှာလည်းဖြစ်ပါတယ်နောက်ထပ်တစ်ခုကတော့လုံလောက်တဲ့ငွေပမာဏကိုယူဆောင်သွားတင်ပြီးကျန်းမာလက်ဆက်တဲ့အစားအစာများကိုသာစားသုံးတင်ပါတယ်တခါတလေမိမိတို့စားနေကြမဟုတ်တဲ့အတွက်လည်းကျန်းမာရေးကိုထိခိုက်နိုင်ပါတယ်အဲ့လိုမျိုးကျန်းမာရေးထိခိုက်လို့နေမကောင်းဖြစ်တာတခုခုဆိုရင်လည်းခီးသွားတဲ့အချိန်မှာအဖွဲလိုက်ဖြစ်တဲ့အတွက်အချိန်နှောင့်နှေးစေမှာလည်းဖြစ်ပါတယ်အရက်သေးစားတောက်စားပြီးခီးသွားခြင်းကရင်ကိုအန္တရာယ်ဖြစ်စေတဲ့အတွက်ကြောင့်ခရူးဆိုင်တင်ပါတယ်နောက်ပြီးမိမိတို့သွားရလန်ခီတခြားအသုံးပြုပြီးတဲ့အမိုက်တွေကိုလည်းစနစ်တကျဆုံးပြစ်တင်ပြီးလန်ပြဝဲရကိုစီကတ်မဲ့အမိုက်ပစ်ခြင်းကိုလည်းရှောင်ရှားတင်ကြောင်ပြောပြရင်ဆိုင်ကယ်နဲ့ပျော်ရွှင်စရာခီးများထွက်နိုင်ကြပါစေလို့ဆုတောင်းရင်းအားလုံးကိုကျေးဇူးများတင်ပါတယ်တာယာသောနေ့ကလေးပိုင်ဆိုင်နိုင်ပါစေခင်ဗျာ